အားလုံးပဲမင်္ဂလာပါအခုကျွန်တော်ပြောပြမယ်ကျွန်တော်အကြောင်းအရာလေးရတော့ဒါ character style ရဲ့ paragraph style ရဲ့ object style ရဲ့ဆိုပြီးတော့ဒါ Adobe Indesign ထဲမှာရှိတဲ့ style တွေအကြောင်းလေးတွေကိုကျွန်တော်ပြောပြပေးပါဖြစ်ပါတယ်အဲ့တော့အခုသင်ခန်းစာကိုကျွန်တော်စံသစ်ကြော်ညာတစ်စိတ်ရိုက်နဲ့ကွန်ပျူတာစက်ကြီးပန်းထိုးလုပ်ငန်းနေပြီးတော့ဒါပြုလုပ်ဖန်တီးပြီးတော့ရှင်းလင်းတင်ပြခြင်းဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်လုပ်ငန်းကြော်ညာလေးပါ35လမ်း84 85ချားမှာရှိပါတယ်ဒါကတော့ကျွန်တော် page ပေါ့အဲ့ကျွန်တော်တစ်စိတ်ရိုက်လုပ်ငန်းတွေကျွန်တော်လုပ်ဆောင်ပါတယ်စပန်တို့လုပ်တယ်ကျွန်တော်ဆောင်ရွက်ပါတယ်အေကြီးတွေ logo တွေချီထိုးခြင်းရင်တစ်စိတ်ရိုက်ခြင်းရင်လာရောက်ပြီးတော့အနံအားပေးနိုင်ပါတယ်ဟုတ်ပြီကျွန်တော်သင်ခန်းစာလေးစရအောင်အရင်ဆုံးကျွန်တော် character style character style ပြုလုပ်ခြင်းcharacter style ဆိုတာဘာလဲယင်တည်ထားဖို့လိုတယ် character style ဆိုတာက window ထဲကနေ style အဲ့ဒီကကျွန်တော် character style ဆိုတာလေးဖွင့်ထားလိုက်အဲ့ character style ကိုသုံးချတဲ့စာရီရိုက်နေတဲ့အခါမှာကိုလိုချင်တဲ့ format တွေကိုကြိုတင်တိဆောက်ပြီးတော့မြန်ဆန်စွာသုံးချနိုင်ရေးအတွက်ဖန်တီးထားတာတွေကိုကျွန်တော် character style လို့ခေါ်တယ်အဲ့တော့ဥပမာကျွန်တော်စာလေးရလိုက်တယ်စာလေးရပြီးဒီစာထဲမှာကျွန်တော်ဖြစ်ချင်တဲ့ format တွေ font တွေစလုံး site တွေဒါကိုပြောပြချင်တဲ့သတ်မှတ်ချင်တဲ့ format တွေအဲ့ဒါတွေကိုကျွန်တော်ကရွေးချယ်ပြီးတော့ style တွေနဲ့ကျွန်တော်ဒီမှာသိသိထားလို့ရတယ် new character style okay ပေါ့အဲ့တော့ကျွန်တော်ကနောင်ကြတော့လိုအပ်တဲ့အခါမှာကိုသုံးဆွဲတဲ့စာသားတွေကိုကျွန်တော်ရိုက်လိုက်တယ်ဥပမာအဲ့စာသားဟာဘယ်လိုနည်းနဲ့ပဲစတင်ပြီးတော့ရိုက်ဘယ်လိုနည်းနဲ့ပဲစတင်ပြီးရိုက်အဲ့စာသားကို select လုပ်ပြီးတော့ဟောရ character style လေးကိုရွေးပေးလိုက်တယ်ဆိုရင်ဒီ character style ထဲမှာကိုသတ်မှတ်ပေးလိုက်တဲ့ format တွေသူ့ကိုတွားပြီးတော့တက်ရောက်မှုရှိမှာဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်က character style လို့ခေါ်တယ်ဟုတ်ပြီအဲ့တော့နံပါတ်1 character style ပြုလုပ်ခြင်း character style ပြုလုပ်ခြင်းဆိုတာဘယ်လိုမျိုးလဲကိုဖြစ်ချင်တဲ့အကြောင်းအရာတစ်ခုကိုစာသားလေးရိုက်ပြီးတော့အဲ့စာသားရဲ့ format တွေကိုပေးချင်တာဖြစ်တဲ့အတွက်သူ့ကို select မှတ်ထားမယ်ပြီးရင် new character style ကိုဖွင့်လိုက်ပါအဲ့ new character style နဲ့မှာ style နေနဲ့မှာကိုကြိုက်တဲ့နာမည်ကိုပေးထားနိုင်ပါတယ်အဲ့လိုပေးပြီးတဲ့အခါမှာ shortcut အနေနဲ့လည်းကျွန်တော်ပေးထားနိုင်ပါသေးတယ် shortcut တွေပေးတဲ့အခါမှာ control ရယ် order ရယ် shape ရယ်တွဲပြီးတော့ကျွန်တော်ကဏ္ဍအနေနဲ့ပေးထားဥပမာကျွန်တော် control နဲ့ 1နဲ့ဒီလိုသတ်မှတ်လိုက်တယ်ပေါ့အဲ့တော့ control နဲ့1နဲ့ဒီလိုသတ်မှတ်ပြီးတော့ပေးထားတယ်အဲ့လိုသတ်မှတ်ပေးထားတယ်ဆိုလို့ရှိရင်ကိုကဒီ style ကိုသုံးချလို့တဲ့အခါမှာဟောဒီ character style ဆိုတဲ့ box ထဲက hue သုံးစရာမလိုတော့ဘူး control နဲ့1နဲ့ကိုနှိပ်လိုက်တာနဲ့ h style ဝင်သွားမှာဖြစ်တယ်ဒါ shortcut ထည့်ထားတာဟုတ်ပြီဒီတော့ကျွန်တော်က character style ပြုလုပ်တော့မယ်ဆိုရင်ဒီထဲက new character style name မှာနာမည်ပေးတယ် shortcut ကကိုသုံးမယ်ဆိုရင်လည်းပေးမသုံးဘူးဆိုရင်လည်းမပေးနဲ့ပြီးရင်ဒီဘက်ထဲမှာကိုသုံးချမယ် format တွေရွေးပေါ့နော် character color တွေကြိုတင်သတ်မှတ်ထားလို့ရတယ် basic character format ဒါ font တွေဒါကြိုတင်ပြီးတော့ကိုသုံးမဲ့ font တွေ font size တွေဒါတွေရွေးထားပေးလို့ရတယ်စသဖြင့်ဒီဘက်ထဲမှာ format တွေကို
ကိုသုံးချမဲ့ format တွေကိုတခုချင်းခေါင်းစဉ်တစ်ခုချင်းရွေးပြီးတော့ကြိုတင်ပြီးတော့ပေးထားမှာဖြစ်ပါတယ်အဲ့လိုကြိုတင်ပေးထားပြီးတော့သုံးချတဲ့ခါမှာတော့ကိုလိုတဲ့နော် character ကို select မှတ်ပြီးတော့ပေးဒီလိုပေါ့သို့မဟုတ်ကိုကကြိုတင်ပြီးတော့ style ကိုရွေးချယ်ပြီးတော့လည်းအသုံးချလို့ရသေးတယ်အဲ့တော့ကိုကြိုက်ရာ style ကိုပြန်လည်းသုံးချလို့ရတယ်နောက်တစ်ခုက character style တစ်ခုကိုကျွန်တော် edit လုပ်ချင် edit ပြန်လုပ်ချင်ကိုသုံးစွဲနေတဲ့ character style မှာလိုအပ်လို့တချို့အကြောင်းအရာလေးတွေပြန်လဲပြင်ဆင်တိပြခြင်းလဲဆိုရင်လည်းအလွယ်လေးပါပဲ right click ထဲက edit ဆိုပြီးတော့ style နာမည်ပေါ်နေလိမ့်မယ်သူဖွင့်လိုက်ဆိုတော့ character style option ပြန်ပေါ်လာမယ်ကိုဘာတွေပြန်ပြောင်းလဲပေးခြင်းတလဲဒါကြိုက်တာပြန်လဲပြီးတော့ပြင်ဆင်တိပြပေးနိုင်တယ်အဲ့လိုပြင်ဆင်တိပြပေးလိုက်တယ်ဆိုရင်ဒီ style ကိုအသုံးချထားတဲ့ဟာတွေအကုန်လုံး auto လိုက်ပြီးတော့ပြောင်းသွားမှာဗျဆိုလိုတာကွာစာအုပ်တော်လုံးရိုက်ထားတယ်အဲ့တော်လုံးမှာဒီ style ကိုအသုံးပြုထားတယ်ဆိုရင်ဒီ style ကိုပြင်ဆင်တိဖြတ်လိုက်တာနဲ့တော်လုံးဟာကိုပြန်လဲပြောင်းလဲခြင်းနဲ့ရာပြောင်းလဲသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ style ကိုသုံးချတဲ့အတွက်ကို့မှာတခုချင်းလိုက်ပြင်စရာမလိုတော့တာပေါ့နော်တူညီစွာပြင်ရမယ့်အကြောင်းအရာတွေကိုဒီ style လေးသုံးပြုပြီးတော့လွယ်ကူကူပဲပြင်သွားလို့ရတာပေါ့နောက်တစ်ခုက character style တစ်ခုကို copy ပြုလုပ်ခြင်းဒီ style ကနေပြီးတော့ဆင်ပွားပြီးတော့ထပ်ပြီးတော့ copy ယူမယ်အနေငယ်ပြင်ဆင်မယ်ပေါ့အဲ့လိုမျိုး copy ယူစရာအကြောင်းအရာလေးရှိရင်လည်း right click duplicate style ဆိုရင်တော့ copy ထွက်လာဒီလို copy အဲ့တော့ copy ယူတယ်ဘာကြောင့် copy ယူတယ်လဲ copy ယူပြီးတော့ style တူတူကြီးကိုကျွန်တော် copy သုံးကျင်လို့တော့မဟုတ်ဘူးသူနဲ့ setting တချို့တစ်ဝက်တော့တူတယ်တချို့ဟာလေးပဲအနေငယ်ပြန်ပြောင်းလဲချင်တာအဲ့လိုမျိုးကိုကဒီမှာအင်္ဂလိပ်စာနဲ့မြန်မာစာကျွန်တော်တွဲရိုက်ထားတယ်ဖောင်လေးတစ်ခုပဲကျွန်တော်ပြောင်းလဲချင်တာဖောင်ရဲ့အင်္ဂလိပ်ဖောင်လားမြန်မာဖောင်လားဆိုတာပဲပြောင်းလဲချင်တယ်ကျန်တဲ့ setting က format တွေကတူနေတယ်ဆိုရင်ကျွန်တော်တို့ဟာ style အသစ်တစ်ခုကိုတိစောက်နေကျွန်တော်ဒါဒီ setting တိုင်းပြန်လိုက်ရှားနေရမှာပေါ့ဒီတော့အဲ့လိုမရှာတော့ဘဲနဲ့ဒီ style ကိုပဲ copy ယူပြီးတော့ edit လုပ်လိုက်ကြတာဒါ copy ဘာကြောင့်သုံးတယ်လဲဒါကိုသိစေချင်တာဟုတ်ပြီဒါ copy ပွားတယ် copy ပွားတယ်ဆိုရင်ဒီလိုမျိုးပွားပါတယ်နောက်တစ်ခုက character style တစ်ခုကိုဖြတ်ခြင်း character style တစ်ခုကိုဖြတ်တယ်ဆိုတာလဲဒီလို right click နေပြီးတော့ delete style ဆိုရင်ဒါ style ကိုပြန်ဖြတ်တာဟုတ်ပြီဒါက character format ကဲဒီတော့ကျွန်တော်က character style လို့ပဲ paragraph style ဆိုတာလည်းရှိတယ် paragraph style character style နေရော paragraph style နေရောဘယ်ကနေခေါ်ထားတာလဲဆိုတော့ window တွေက style အဲ့ဒီကနေခေါ်ထားတာ paragraph ဆိုရင်ဒီမှာ paragraph style ကိုကျွန်တော်ခေါ်ထားတယ် paragraph style ရဲ့စာပိုက်တွေနဲ့ပတ်သက်လို့စာပိုက်တွေကိုကျွန်တော်တို့bullet တွေထည့်တာတွေ number တွေတက်တာတွေစာပိုက်ရဲ့စာကြောင်းတွေဘယ်လိုထားမယ်အဲ့ setting တွေကိုထက်ကမတတ်မှတ်ဖဲနဲ့တူညီစွာထားပြီးတော့သုံးစွဲခြင်းတဲ့အခါမှာ paragraph style တွေကိုပြုလုပ်ပြီးတော့သုံးချသွားနိုင်တယ်အဲ့တော့ paragraph style ပြုလုပ်ခြင်းဘယ်လိုပြုလုပ်မလဲ paragraph style နဲ့ software character style လို့ပဲဒီကနေ new paragraph style ကိုခေါ်ပါ new paragraph style မှာ style နာမည်ပေးတယ် shortcut ထည့်တယ်ဒီဘက်ချမ်းမှာ paragraph နဲ့ပတ်သက်တဲ့ဒါ format တွေကိုကြိုက်ရာရွေးချယ်ပေးထားနိုင်ပါတယ်အဲ့လိုရွေးချယ်ပေးပြီးရင်ကျွန်တော် okay တိတ်ထားတယ်ဆိုရင်ဒါ paragraph style တခုရှုသွားပြီအဲ့တော့ paragraph style ကလည်းသုံးချတာသဘောတရားကအတူတူပဲဘယ် paragraph ကိုကျွန်တော်တို့သုံးချရမလဲသုံးချလို့တဲ့ paragraph ကို select လုပ်ပြီးတော့သူ့ကိုနှိပ်လိုက်ရုံပဲ keyboard shortcut ထည့်ထားတယ်ဆိုရင်အဲ့ shortcut ကိုသုံးလိုက်ရုံပဲပေါ့ဒါဒီ paragraph style တစ်ခုကိုကျွန်တော် edit ပြန်လုပ်အမှန်နဲ့အကြောင်းအရာ paragraph style ကို edit ပြန်လုပ်တယ်ဆိုတာလေတချို့အကြောင်းအရာလေးတွေ
တော့စာအုပ်တော်လုံးကြီးကိုကျွန်တော်ရိုက်နေပြီးသွားပြီဒီ style ကိုသုံးထားတယ်နည်းနည်းလောက်ညှိကျင်တယ်အကယ်၍များကျွန်တော် paragraph style နေတွေနဲ့အသုံးမချခဲ့ဘူးဆိုရင်ကျွန်တော်စာအုပ်တော်လုံးကိုပြင်ဆင်ပြန်လဲပြင်ဆင်တိဖြတ်မယ်ဆိုရင်ဘယ်လွယ်လိမ့်မလဲဆိုပါစို့ကျွန်တော်ကဒီစာအုပ်မှာရိုက်ထားတဲ့ဒီရှေ့ကဒီ inter ဒီအကွာဝေးလေးကိုစာပိုက်တိုင်းကိုအတူညီစွာပြန်ညှိကျင်တယ်ဆိုရင်ရိုးရိုးတန်းတန်းရိုက်ခဲ့တယ်ဆိုရင်တော့မလွယ်လာဘူးအကယ်၍ကိုက style ကို paragraph style ကိုသုံးပြီးတော့တိဆောက်ခဲ့တဲ့စာပိုက်တွေဖြစ်နေခဲ့ရင်တော့ဘာမှလုပ်เสียမလိုဘူးဒီ paragraph style ကိုပဲ edit ခေါ်ပြီးတော့ပြန်လုပ်လိုက်တာနဲ့တင်စာအုပ်တုပ်လုံးမှာရှိတဲ့စာမျက်နှာတိုင်းမှာဒီ style သုံးပြုထားတဲ့ paragraph အားလုံးကိုတွားပြီးတော့တက်ရောက်မှုရှိမှာဖြစ်ပါတယ်အဲ့တော့ဒါဒီ paragraph style ကို edit ပြန်လုပ်ခြင်း right click နှိပ်တဲ့ edit ခေါ်ပြီးတော့ပြန်ပြီးတော့လိုအပ်တာပြင်ဆင်တယ်ကဲနောက်တစ်ခုက paragraph style ကို copy ပြန်လုပ်ခြင်းသူ့ကိုလည်း copy လုပ်တာ character style နဲ့သဘောတရားအတူတူပဲ right click duplicate style အမှာကိုပြန်လဲပြီးတော့ပြောင်းလဲခြင်းနဲ့အဆင့်လေးတွေပြောင်းလဲပြီးရင် okay နှိပ်တယ်ဒါ duplicate လုပ်ပြီးတော့ပြန်ပြင်သွားတာနောက်တစ်ခုက paragraph style တစ်ခုကိုဖြတ်မယ်ဆိုရင် right click delete style ဒီသဘောကဲနောက်တစ်ခုကကျွန်တော် character style သို့မဟုတ် paragraph style များကို group ဖွဲ့ခြင်း character style ပဲဖြစ်ဖြစ် paragraph style ပဲဖြစ်ဖြစ်ကိုသုံးနေကြဟာတွေမှာမှတ်မိလွယ်အောင်ရယ်မှတ်သားထားခြင်းနဲ့ group ဖွဲ့ခြင်းနဲ့ဆိုရင် group ဖွဲ့လို့တဲ့ style တွေကို select မှတ်မယ် select မှတ်တယ် control ပြီးတော့ click နှိပ်တယ်ဆိုရင်တခုချင်းကိုလိုတာကြော်ခွပြီးတော့ select လုပ်တာ multi select ပြီးလို့ရှင်ဘာလုပ်မလဲ right click new group ဆိုပြီးတော့ဒါကိုကြိုက်တဲ့နာမည်ပေးပြီးတော့ဒီလို group ဖွဲ့ထားလို့ရတယ်ဒါကိုဆိုလိုတာဟုတ်ပြီဒါတစ်ချက်ကဲနောက်တစ်ခုကတော့ကျွန်တော်ကဒီမှာ style နေကျွန်တော်တို့တိဆောက်ခဲ့တယ်ပေါ့ style နေတိဆောက်ခဲ့ပြီးတော့တခြား document တစ်ခုတခြား file တစ်ခုမှာအလုပ်လုပ်နေတယ်ဆိုရင်ကိုက style နေကိုက A file နဲ့ဆိုပါတော့ကျွန်တော်မှာ A file ရယ် B file နှစ်မျိုးရှိမယ်ပေါ့ကျွန်တော်က B file နဲ့စာရိုက်နေတဲ့အခါမှာ A file မှာအသုံးပြုခဲ့တဲ့ style ကိုပြန်ခေါ်ထည့်ခြင်းနဲ့ဆိုရင်ခေါ်ထည့်သုံးလို့ရတယ်ဒါကို document ကြားခေါ်ယူသုံးပြုခြင်းပေါ့ဘယ်လိုခေါ်ထည့်သုံးမလဲဆိုတော့ paragraph style ပဲဖြစ်ဖြစ် character style ပဲဖြစ်ဖြစ် horizontal နဲ့ left paragraph style ဆိုခေါ်လို့ရတယ်အဲ့မှာကျွန်တော်ခေါ်လို့တဲ့အကြောင်းအရာတွေကိုဒါရွှေ့ဥမာရွေးလိုက် open အဲ့တော့ကိုလိုချင်တဲ့ file ကိုရွေးကျွန်တော်နမူနာပြမယ်ဒီကနေဒီ file လေးကိုကျွန်တော် save လိုက်မယ်နော် save A ပေါ့ A ဟုတ်ပြီအဲ့တော့ဒီ A ဆိုတဲ့ဒီ file ထဲမှာကျွန်တော် ZD ဆိုတဲ့ဒီ paragraph style ရှိတယ်ကျွန်တော် new document လုပ်လိုက်မယ်ဗျာဟို untitled 2ထဲမှာကျွန်တော်စာရီလုပ်တဲ့အခါမှာစာရီစင် document ထဲမှာစီစဉ်နေတဲ့အခါမှာစောတော့ပြုလုပ်ခဲ့တဲ့ A file နဲ့ style တွေကိုပြန်ခေါ်ခြင်းတယ်ကိုကဒီမှာသူနဲ့တူညီအောင်စဉ်းစားပြီးတော့ပြန်လုပ်နေမှာမဟုတ်ဘူးဟောဒီကနေလုပ် paragraph style ဆိုခေါ်လိုက်မယ်ကိုစေးခဲ့တဲ့ file နာမည်အဲလိုချင်တဲ့ style ရှင်းနာမည်ကိုရွေးလိုက်အဲ့လိုရေးလိုက်တဲ့အခါမှာဒီမှာ style နာမည်တွေတွေ့လာပြီ character style တွေရော paragraph style တွေရောအကုန်လုံးကိုပြယူမှာဆိုရင်တော့ check all ပေါ့အကုန်လုံးယူမှာမဟုတ်ဘူးကိုလိုတဲ့ style ပဲလမ်းယူမှာဆိုရင် check box တွေကုန်ဖြုတ်လိုက်မယ် uncheck all ကိုလိုချင်တဲ့ style နာမည်တွေရွေးပြီးတော့ okay ပေးလိုက်ပါဒီမှာရောက်လာပြီဒီမှာ set ဒီဒါကိုကျွန်တော်တို့ဆိုလိုပါတယ်ဆက်သွားမယ်နောက်တစ်ခုကတော့ object style เนาะဒီ30ဆိုတာမပေါ့ဒါကျွန်တော်စာပူရိုက်မိတာ
object style object style ဆိုတာဘာလဲ paragraph style လို့ပဲဒါပုံရိပ်တွေနောက် dash frame လို့ခေါ်တဲ့ box တွေကိုနော်စာ box တွေကိုကျွန်တော်အသုံးချလို့ရတယ် ready made တွေအရင်ဆုံးကျွန်တော်ဒီ file လေးနဲ့ကျွန်တော်ခုနသဘောတရားပြပါမယ် window ထဲက style အဲ့ဒီ object style လေးကိုကျွန်တော်ဖွင့်လိုက်မယ်အတူတူပဲကျွန်တော် object style ဆိုဒီမှာလဲဟောဒီကနေပြီးတော့ new object style ဆိုတာခေါ်ကဲကိုလိုချင်တဲ့အကြောင်းအရာကြီးလောက်ထားလိုက်မယ်အဲ့တော့ကျွန်တော်ကနမူနာပြမယ် fee အဝါရောင်ဖြည့်တယ် stroke ကအနက်ရောင်ကုတ်မယ်stroke ရဲ့အထူကတော့ဘယ်ရွေ့ဘယ်မြပေးထားလိုက်တယ်ဒီလိုမျိုးတွေကျွန်တော်ပေးထားလိုက်တယ်ကဲပေးထားလိုက်ပြီးတော့ကိုက object style 1ဆိုဒီမှာရောက်နေပြီကဲပုံရိပ်တစ်ခုပုံတစ်ခုနော် object တစ်ခုဆွဲထားတဲ့ပုံရိပ်တစ်ခုကျွန်တော်အဲ့ဒါကိုပေးမယ် object style နေလိုက်တော့ဟောဒီမှာအဝါရောင်အနက်ကိုဒါဖြစ်သွားပြီအဲ့တော့ကိုလိုချင်တဲ့အကြောင်းအရာတွေပါအများကြီးပေါ့ဒါ object style တွေပေးပြီးတော့မြန်ဆန်စွာကျွန်တော်ဆောင်ရွက်လို့ရတာပေါ့ဒီလိုဆိုလိုပါတယ်ကဲဒါဆိုရင် object style မှာရောဘာတွေရှိအောင်မလဲ object style ဒါ object style ဆိုတာဘာလဲပြုလုပ်ပုံနဲ့ဘာလဲဆိုတာပြလိုက်တယ်အသုံးချပုံနဲ့ကျွန်တော်ပြလိုက်တယ် object style မှာလဲ copy ကူးတာရှိတာပဲ copy ကူးမယ်ပြန်ဖြည့်မယ်အဲ့တော့သဘောတရားကအတူတူပဲ object style မှာလဲသူမှာလဲ right click ဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ delete copy ကူးမယ်ဆိုရင် duplicate style ဆိုတာနှိပ်ပြီးတော့ copy ကူးနိုင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်အခုရှင်းလင်းသွားတာကတော့ style နေ Adobe Indesign Cs6 မှာ style တွေသုံးချခြင်းနဲ့ပတ်သက်လို့ရှင်းလင်းပြောဆိုသွားခြင်းဖြစ်ပါတယ်